ဆိုင်ကယ်ကိုဖယ်ပြီးနေပါလေ။ဆန်နေရင်ဆိုင်ကယ်ပါ။ပြည်အောင်သူကျန်းကိုင်းရင်းနဲ့ပြည်ပြိုရေးပါတီရဲ့မဲဆယ်ဆွေးရေးလှုပ်ရှားမှုမှာပါဝင်တဲ့သူတွေကကမ္ဘလူမြို့နယ်ကာဘိုးကြီးရွာပြည်သူတဦးရဲ့နေအိမ်နဲ့ဆိုင်ကယ်ခုနှစ်စီးကိုအော်တိုဘာ22ရက်နေ့ကဖျက်ဆီးခဲ့ပါတယ်။ပြည်ခိုင်မျိုးတောက်ခံသူတွေဟာဓာတ်တွေတုပ်တွေအသုံးပြုခဲ့တယ်လို့ကိုဗစ်ကာကွယ်ရေးဂိတ်ကလည်းဖျက်ဆီးခဲ့တာကြောင့်အင်ပါရှင်ဖြစ်တဲ့ကိုတန်းထွန်းအောင်အပြင်ကြီးရွာကိုဗစ်ကာကွယ်ရေးကော်မတီကဇီကုံးမြို့ရဲစခန်းမှာမှုဖွင့်ခဲ့ပါတယ်။မနက်စံတိုင်းမှာပြည်ခိုင်မျိုးပါတီမဲဆယ်ဆွေးရေးလုပ်သူတွေဟာကာဝူးကြီးရွာထဲမှာမဲဆယ်ဆွေးရေးလှည့်လည်ခဲ့ပြီးမြို့သားဒီမိုကရေစီအဖွဲ့ချုပ်ထောက်ခံသူတွေကလည်းလမ်းမေးကနေတချင်းတွေဖွင့်ကာအပြန်လှန်မဲဆွေးခဲ့တယ်လို့ဆိုပါတယ်။ပြည်ခိုင်မျိုးပါတီထောက်ခံသူတွေဟာညနေ၄နာရီမှာနောက်တစ်ခေါက်ပြန်လာခဲ့ပြီးစံကယ်တွင်တဲ့နေအိမ်တွေကိုဖျက်ဆီးခဲ့တာလို့ဆိုပါတယ်။ဒီအမိုးတွေပါတယ်ဆုတ်ပြန်သွားတယ်။ဘေးကြီးတွေနှစ်ပိတ်သာလောက်ရှိမယ်။ဟိုကျွန်တော်တို့ဘေးနားမှာရှိတဲ့ဝါးတယ်ဘေးတွေဝါးတွေဆိုတော့ဘေးနားမှာကျတာလေဆိုင်ကနေလေငါးသိလောက်ရှိတာရိုက်ချိုးတယ်။နောက်တော့ဒီကာကွယ်ကိုဗစ် -19 ကာကွယ်ကာစီမီဂိတ်အောက်ယူစင်းတွေရိုက်ခွဲတွေရေတံဘူးတွေပုံတွေကိုတွန်းလန့်တယ်။ကျွန်တော်တို့စာသင်ဘုံပေါ်တော့တက်လို့ရလာတယ်။ဒီလေးမှာချတွန်းလန့်ဖြစ်စီတယ်။ဒါတွေဝဲလောက်တိုင်းကြီးနေရတာ။ဇီကုံးစကားကိုပုံစံကိုစကားအစ်တာမေလာမေပေါ်ဟောက်ကရလည်းခေါ်များဘူးဘယ်သူမှခေါ်ဘယ်သူမှတကယ်တမ်းပြောရင်တော့ကျွန်တော်ကသူ့ကိုထိတ်လန့်သွားတယ်ကိုတရားဥပဒေစိုးမိုးတယ်လို့ပဲဟိုပြောတယ်လို့ဟိုထားပြောကျွန်တော်တို့ဒီလိုကြီးတဲမှာနေဟိုလုံးလုံးချုံချုံမရှိတော့ဘူးဟိုဘာမှမလဲကျွန်တော်တို့ဟိုစီယိုရင်းလဲလဲမှာတော့ဘာပါဒီအင်ဂျင်လဲမှုကစမ်းနေတော့ဟိုကျွန်တော်တို့ဒီလိုနေထိုင်နေတဲ့အိမ်ဟိုမှာဒီလိုမျိုးကြီးနေကြက်ကြီးအဖွဲကြီးကလုံးသလားဘယ်လိုလဲဘယ်နေနေနေပါလဲပြည်ထောင်စုပါတီထောက်ခံသူတွေကအင်ကုန်ဝန်းရံပြီးဖက်စည်းနေချိန်မှာပြည်ထောင်စုကမ္ဘလူမြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်လောင်းဦးအောင်နိုင်ကိုဖုံးဆက်အကူအညီတောင်းပေမဲ့သူလည်းမသိသလိုဘာမှမတက်နိုင်ကြောင်းပြောတယ်လို့ဆိုပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးဦးအောင်နိုင်ကိုမေးမြန်းဖို့ဆက်သွယ်ခဲ့ပေမဲ့အင်တာဗျူးဖြေဖို့ငြင်းဆန်ခဲ့ပါတယ်ဝန်းရံပွဲမှာပါဝင်ခဲ့တဲ့ပြည်ထောင်စုထောက်ခံသူကိုအောင်သူထွန်းကတော့မြို့သားဒီမိုကရေစီဖွံ့ဖြိုးထောက်ခံသူတွေကလမ်းပိတ်ထားသလိုဂဲနဲ့စပောက်ခဲ့တာကြောင့်ပြဿနာစတတ်တယ်လို့ဆွဆွဲပါတယ်အာဒီပါတီအင်ဂျင်ဝင်နေတာလေ။ဒီမဲ့လေးယောက်ကဖိုက်ရစီးပြီးတော့ဖိုက်ရလေးကြီးနဲ့ပဲအစ်ဒီကနေပါတီအင်ဂျင်တန်းရှိရော။ဟန်တာပြီးတော့မှညဆောင်မဲ့မှုတွေလောက်တော့ကျွန်တော်တွေ့တယ်။ဟုတ်ကဲ့။ညဆောင်မဲ့မှုတွေလောက်တဲ့အချိန်မှာလုံးတင်နေတယ်။အဲ့ဒီမဲ့လေးယောက်ကဒီကနေပါတီဝင်နေတယ်။ခင်းနေသေးတယ်။ဘုရားရှင်နဲ့ဟုတ်ကဲ့ဒီအချိန်မှာအပြည့်အစုံပါပြီးဝင်ရမယ်ကဒီဒီကတော့အချိန်တော်တည်းနောက်မှကွဲသွားပါလို့အလုပ်သူ့ပြည်အောင်လုပ်နေလျောက်ကအဲ့ဒီနားမှာရှိတဲ့နေအင်တာနက်ဝင်ပြတော့တာပဲအဲ့လိုပဲလျောက်ကိုတောက်ပြီးတော့ပြောကြတော့ဥပဒေနဲ့ချက်ချင်းချင်းဆိုင်ဖို့ပေါ်ဆိုတာပေါ့အဲ့ဒီမှာတော့မပြီးတဲ့ခါမှာအဲ့ဒီနဲ့လျောက်ပြီးကြတဲ့ဆိုင်ကဒီမှာဒီကံတို့ကတုံ့ပြန်သွားတာဆိုကြားပြရပါညာတို့ပြရပါလေအဓိကလုပ်ချင်တာကစပြီးတော့ဘယ်မှာပြောင်းသွားပြီးရပြည်သူ့ပါပြီးဝင်ရနေတဲ့သူတွေမဟုတ်ဘူးဟုတ်ကဲ့ကိုအဲဒီပါပြီးဝင်ရနေတဲ့သူတွေကတိတ်မှာဖြစ်အောင်စပြီးပါပြီးရပေါ့ဟုတ်ကဲ့ကိုကျွန်တော်ပြောချင်တာကကျွန်တော်လက်တွေ့နေတာဆိုတော့အဲ့လိုမြင်နေကျွန်တော်လည်းအဲ့လိုပဲတုံ့ပြန်တာပေါ့လေပြည်ခံမျိုးထောက်ခံသူတွေဟာကိုဗစ်ဆစ်ဆေးဂိတ်မှာလမ်းပိတ်ဆို့မှုဖြစ်နေတာကြောင့်လမ်းတော့တဲ့ကိစ္စနဲ့ပတ်သက်ပြီးဒေသခံလူငယ်အချို့နဲ့ပြဿနာတက်ခဲ့ကဒေသခံတယောက်ခေါင်းကိုရိုက်ခွဲခံခဲ့ရတယ်လို့ဆိုပါတယ်။အခြား၃ယောက်ဟာဘေးနားကအိမ်ကိုဝင်ပြီးတွေ့တာကြောင့်ပြည်ခိုင်မျိုးထောက်ခံသူတွေဟာအဆိုပါအိမ်ကိုဒုတ်တွေခဲတွေနဲ့ပေါက်ခါဖျက်ဆီးခဲ့တယ်လို့ဆိုပါတယ်။ကိုဗစ်ကကွယ်ရေးကိတ်ကိုဖျက်ဆီးခဲ့တာကြောင့်ပြည်ခိုင်မျိုးပါတီဝန်ရံပွဲဥဆောင်ခဲ့တဲ့သူတွေကိုကာဘူးကြီးရအုပ်ချုပ်ရေးမှူးကလည်းတရားစွဲဆိုခဲ့ပါတယ်။အဲဆိုင်ကလေးရိုက်ကျေခါတယ်ပေါ့ဗျာအေးလေးချက်သိခါတယ်ပေါ့ဗျာနော်အကျွန်တော်တို့ကိုဗစ် message တွေဒီကမောင်းနှံကိုရိုက်ချိုးတယ်ဆိုတော့တော်ရည်ဝင်နေရိုက်ခွဲတော့ကျွန်တော်တို့ကလည်းရိုက်နေနဲ့နေချိန်မှာပြောလို့ခေါ်လို့သွားတဲ့ဆောင်မှာကျွန်တော်လည်းမတွေ့ရတော့ပြန်ဆိုင်ရင်လည်းလာဒီကောင်ဆံမူလန်းပေါ့ဒီကောင်ဆံမူလန်းမှာကျွန်တော်တို့ကသွားတော့လူအောင်နိုင်ရေးသားတိုင်းကလက်တန်းလုံးပိတ်နေတော့အောင်နိုင်ရေးသားကိုလမ်းရှင်းပြီးမှကျွန်တော်တို့ကရှင်းဖြစ်တဲ့နေရာကိုရောက်သွားလေရောက်သွားတဲ့အခါမှာလူအမျိုးရောဆိုင်ကလေးပဲရှိတော့ဖွင့်နေကျွန်တော်တို့ကလည်းဖွင့်နေကိုဗစ်ကွန်ပြီးတော့
ကျောင်းဘဝကော်မရှင်ရဲ့မဲဆွယ်ခွင့်ပြုခြင်းဟာမနက်9နာရီကနေ7နာရီထိသာခွင့်ပြုထားပေမယ့်ပြည်ထောင်စုဝန်ရံသူတွေဟာတနေ့ကုန်အသွားပြန်လုပ်နေတယ်လို့မြို့သားဒီမိုကရေစီဖွဲ့ချုပ်မြို့သားလွတ်တော်ကိုယ်စားလှယ်ဦးဝင်းအောင်ကဆိုပါတယ်။အခြားယူရချက်ရှိမရှိဆိုတာကတော့တက်ဆိုင်ရာကစစ်ဆေးလိမ့်မယ်လို့ဆိုပါတယ်။ဒီမှာတင်ထားတာတော့သူတို့မနက်9နာရီကနေ7နာရီထိလို့သိရတယ်။ဒါပေမဲ့လို့သူကနေ့လယ်ပိုင်းညနေပိုင်းညကဖြစ်ဖို့တခြားလုံးဖြစ်သွားတယ်ပေါ့နော်တာကြီးကနောက်ဖက်ဂိမ်းနဲ့ကြားထဲမှာတော့ဒီညနေမှာပါကြတဲ့လူချို့ကလို့သွားလိုက်ပြန်လိုက်လုပ်နေတာအချင်းတော်ကြားတယ်ပေါ့အဲ့လိုလေကြားရတယ်ကြားတော့ဒါကဘယ်လောက်ချင်းကြလို့သွားနေတာရွေးချက်ရှိလားမရှိဘူးလားတော့တို့မသိဘူးလားကာကဒီတက်ဆိုင်ရကစစ်စစ်ကြည့်လိုက်မယ်ထင်ပါတယ်ခေါင်းကိုရိုက်ခံရတဲ့ပြည်သူတယောက်ကတော့ဒဏ်ရာပြည့်စုံတာကြောင့်ကမ္ဘလူဆေးုံမှာစေကူတမှုခံယူနေပါတယ်ကမ္ဘလူမြို့နယ်ကျေးရွာအသီးသီးကပြည်ခိုင်မျိုးပါတီဝန်ရံသူတွေစုပေါင်းအင်အားပြတဲ့ပွဲကိုဥဆောင်တဲ့သူတွေနဲ့အမှုဖြစ်စဉ်မှာပါဝင်တဲ့သူတွေကိုဇီကုံးရဲစခန်းမှာအရေးယူနိုင်မှုစစ်ဆေးနေပါတယ်ခင်ဗျာနာမောင်ကြီးဘယ်မှာကောင်းလဲ